something about you I like, about you I like. You're crazy for saying I sh- 아, DEITY D3 Tech Tuesday season မှာတော့ ကျွန်တော်ပါလုပ်ပေးမှလဲဆိုတော့ DR လေးပေါ့နော် Oneplus ရဲ့ Bud Z2 ဖြစ်ပါတယ် DR ကကျွန်တော်ဝယ်ထားတာကတော့ တစ်လလောက်တော့ရှိပြီပေါ့နော် ကျွန်တော် DR iPhone နဲ့တွဲသုံးနေတာဖြစ်ပါတယ် Oneplus ရဲ့ earbud ကိုကျွန်တော် iPhone နဲ့တွဲသုံးနေတာဖြစ်ပါတယ် အဲ့တော့ အဆင်မပြေတာပါရှိလဲဆိုတော့ တော်တော်အဆင်ပြေတယ် အတန်း quality က airpod အစကျွန်တော် airpod ဝယ်ဖို့စဉ်းစားတာပေါ့နော်ဒါပေမဲ့ airpod ဈေးတွေကလည်းတိကျတဲ့အတိုင်းပဲ တခြင်းလေးနားထောင်မှုအတွက်ကိုကျွန်တော်ကလည်း အလောက်ပတ်စံမသုံးချင်ဘူးပေါ့နော် ဒီကောင်ကျွန်တော်ဝယ်တော့က 3200 နဲ့ 9000 နဲ့ 3300 ထားပါတော့ အလောက်တော့ပြရတယ် ဒါပေမဲ့ airpod နဲ့ဆိုလို့ရှိရင်တော့ဗျာတိရလား တဝက်ဈေးလောက်ရှိတယ်ဆိုတော့ ဒီရပဲဝယ်ပေးလိုက်တယ် ဒီကောင်က Z2 ပေါ့နော် Z2 အပေါ်မှာမှာသူကပါရှိလို့ဆိုတော့ Oneplus Bud Pro Pro ရှိရပါတော့ Pro ကကျတော့ဘာကွာဝါလဲဆိုတော့ဒီဘူးဒီဇိုင်းကွာဝါတယ် ပြီးလို့ရှိရင် charging case က wireless charging နဲ့သွင်းလို့ရပါပြီပေါ့နော်ဒီကောင်ကကျတော့ Type C နဲ့သွင်းတာကျွန်တော်ပြမယ် ဒီ Oneplus ပေါ့နော် Oneplus ရဲ့ signature ဒီ အဖြူနဲ့အညီပါတဲ့ဒီ type c ကျိုးလေးရတယ်ပေါ့နော် ဒါလေးကတော့မစိုးချစ်စရာလေး ဒီကလေးနဲ့တော်တော်တန်း ဒီကောင်က android နဲ့ဆိုလို့ရှိရင်တော့ တန်းချိတ်တယ်လို့တော့ပြောတာပဲ သူ့ဘာတွေညာနေပေါ့လေ ကျွန်တော်မသိဘူး ကျွန်တော်က iphone 3နဲ့ iphone မှာကဘာလုပ်ပေးရလဲဆိုတော့သူက application တစ်ခုသွင်းပေးရတယ်ပေါ့နော် အဲ့ application ကဘာလဲဆိုတော့ဒီ hey melody ဆိုတဲ့ဟာ ဒီမှာ application သွင်းလိုက်လို့ရှိရင်သူက earbud ရဲ့ဒီဘက် ဒီဘက် charging ဘယ်လောက်ရှိတယ်လို့ဒီ case က charging ဘယ်လောက်ရှိတယ်လို့ပြီးလို့ရှိရင် noise cancellation ပေါ့နော် noise cancellation က maximum လုပ်မလားအလယ်လက်လုပ်မလား noise cancellation ပိတ်မလားနောက်ပြီး transparency mode သုံးမလားဆိုတဲ့ဟာတွေကိုဒီမှာရွေးလို့ရတယ် earbud ကိုဒီလိုမျိုးဖိပြီးတော့လဲအဲ့ noise cancellation က အဖွင့်ပေးလို့ရပါတယ် နောက်ပြီးလို့ရှိရင်ဒီမှာရှိသေးတာကဘာလဲဆိုတော့ earbud control တွေပေါ့နော် ဒီဟာကကျွန်တော် customize ပြန်လုပ်ထားတာပါ single tap တစ်ချက်နှိပ်လို့ရှိရင် play pause လုပ်မလား previous လုပ်မလား next လုပ်မလား အဲ့လိုမျိုးဒီလိုမျိုးစသဖြင့် customize လုပ်လို့ရတယ် တစ်ဖက်စီကိုလုပ်လို့ရတယ် နော် ဒီဟာလေးကတော့မစိုးဘူးလို့တော့ကျွန်တော်ပြောလို့ရတယ် တခုလို့ရှိတာပေါ့ ဒီ noise cancellation ကကျွန်တော်တို့ AirPod Pro လောက်မကောင်းဘူး အဲနှိုင်းရက်စရာလည်းမရှိဘူးလေ ဟိုက 4,000 ခွဲလာတယ် 4,000 လား 4,000 ခွဲလာတယ် အဲ့လောက်တန်တယ် ဒီ 3,000 တန်တယ်ဆိုတော့ ကွာတာတော့ကွာတယ် ဒါပေမဲ့ music quality ကကောင်းတယ် ကောင်းတယ်ဆိုရင် အရန်အကောင်းကြီးလည်းမဟုတ်ပြန်ဘူး ဘယ်လိုပြောမလဲ လက်ခံလို့ရတဲ့အနေထားပေါ့နော် အဲ့လောက်အနေထားလောက်တော့ရှိပါတယ် နောက်ပါပြောလို့ရသေးတယ် ဒါပဲပြ ကျွန်တော်ကဒီတိတ်ထွေထွေမတုံဒီ earbud တုံးတယ် ပြီးလို့ရှိရင်သရှင်းနားထောင်တယ်တလောက်ပဲ ပြီးတော့ဟိုဗါလေ messenger နဲ့ video call တို့ zoom meeting တို့ဘာလို့ဒီကလည်းအဆင်ပြေတယ် mic quality လည်းမဆိုးပါဘူး အရင်အဆိုးကြီးလည်းမပါဘူးပေါ့နော် တိရဲ့အတိုင်းပဲလေဟိုဗါလေ earbud တွေရဲ့ microphone quality ကကျွန်တော်တို့ airpod pro တော်မှတော်တော်ဆုပ်ဆုပ်ကြီးကို ဒီကောင်ကတော့ ဖယ်ပြောကောင်းမလဲ ဒါပေမဲ့ လက်ခံလို့ရတဲ့အနေအထားရှိပါတယ် အားလုံးပဲမင်္ဂလာပါ ဒီဟာကကျွန်တော် Oneplus ရဲ့ Bud Z2 နဲ့ကျွန်တော် recording လုပ်နေတာဖြစ်ပါတယ် mic quality အခြေအနေဘယ်လိုရှိလဲဆိုတာတော့ဒီမှာကြည့်လို့ရပါဖြစ်ပါတယ် နော် mic check 1 2 3 mic check 1 2 3 တော့ဒါပါပဲ ကျွန်တော် iPhone နဲ့ဒီဟာလေးနဲ့တွေ့သုံးတာဆက်ပြပါတယ် အဲ့ဒါပါပဲ အဲ့ application တစ်ခုလေးပဲ download ဆွဲရတာပေါ့နော် ဒီတိုင်းကျွန်တော်တို့ bluetooth နဲ့ချိန်မယ်ဆိုလို့ရှိရင်လည်းရတော့ရတယ် ဒါပေမဲ့ခုနကျွန်တော်ပြတဲ့ customization တွေပါတယ် ညာကြီးကတော့ဒီဟာ application နဲ့သွားပြီးတော့လုပ်မှာပဲရမှာဖြစ်ပါတယ် ဆိုတော့ DEITY D3 Tech Tuesday season ကတော့ဒါပါပဲ ဒီဟာကကျွန်တော်ကိုဘယ်သူမှ sponsor ပေးတာမဟုတ်ပါဘူး ကျွန်တော်ကြိုက်လို့ဝယ်ရတာဖြစ်ပါတယ် နော် ဒါပါပဲ အမှန်တော့ AirPod AirPod 3 တို့ AirPod Pro တို့အဲ့လောက်ဈေးမပေးကျွန်တော်
တရားဝယ်တာဖြစ်ပါတယ်နော်တက်နိုင်ရင်တော့ဝယ်ပေါ့နော် AirPod ဒီအဲ့ဒါပါပဲ bye bye